အားလုံးပဲမင်္ဂလာပါစေတုကချန်နယ်မှပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ gain crazy တွေအတွက် gain နဲ့ပတ်သက်ပြီးတော့ logo ဆွဲတဲ့နည်းလေးကိုပြောပြပေးချင်ပါတယ်ကျေးဇူးပြုပြီးတော့စေတုကချန်နယ် subscribe လေးနှိပ်ထားပြီးပါအောင်နော်ကဲ logo လေးဆွဲလိုက်ကြပါမယ် logo လေးကိုနှိပ်လိုက်ပါပြီဒီမှာဆိုရင်ကြာလာပါပြီเนาะဒီနေရာမှာမိမိတိုက်တဲ့ဒီဇိုင်းလေးတွေစိတ်ဝင်စားစရာကောင်းတဲ့ဒီဇိုင်းလေးတွေပေါ့ဒီနေရာမှာဆွဲလို့ရပါတယ်ဒါမိမိတို့ဆွဲရမယ့်နေရာပါမိမိတို့လိုချင်တဲ့ပုံလေးတွေကိုတော့ဒီမှာရှာလို့ရပါတယ်အဲဒီ element ကိုနှိပ်လိုက်ပါမယ်ဒီ element နဲ့မှာမိမိတိုက်တဲ့ရာတွေကိုရှာလို့ရပါတယ်ဒီမှာဆိုရင်လည်းအဲဒီနေရာမှာရိုက်ရှာလို့ရပါတယ်နော်ဒါမှမဟုတ်ဒီမှာရိုက်ရှာလို့ရပါတယ် gain ဆိုရင် gaming logo ပေါ့နော် gain နဲ့ပတ်သက်တာတွေဒါကြာလာမှာဖြစ်ပါတယ်ဒီ CEO လေးကိုကြည့်လိုက်လို့ရပါတယ်ဒီမှာမိမိကြိုက်တဲ့ပုံစံတွေဆွဲပြီးသားတွေယူပြီးတော့သုံးမယ်ဆိုရင်လည်းရပါတယ်သို့တော့ဒီ crown ပုံပါနာလေးတွေကိုတော့ယူသုံးလို့အဆင်မပြေပါဘူးဒါဘရိုဒီဖြစ်နေလို့ပါအဲဂိမ်းနဲ့ပတ်သက်လို့လူကိုလေးတွေဆွဲပြီးသားလေးတွေဒီမှာအများကြီးပဲတွေ့ရမှာပါနော်ဒီထဲမှာအများကြီးရှာလိုက်ပါမိမိကြိုက်တဲ့ဒီဇိုင်းလေးတွေမိမိကြိုက်တဲ့ဒီဇိုင်းလေးတွေထည့်လို့အသုံးပြုလို့ရပါတယ်ဒီခရောင်းပုံလေးတွေကတော့အဆင်မပြေပါဘူးဒါကတော့ဒီနေရာမှာဒါတွေရှိတယ်ဆိုတာကိုအဲသိစေချင်လို့ပြောပြနေတာဖြစ်ပါတယ်ဒီဟာလေးကိုနှိပ်ကြည့်နေမယ်နော်အဲဒါဆိုရင်ဒီဟာလေးကိုလည်းထည့်လို့ရတာပေါ့နော်ဒီဟာလေးကိုသုံးမယ်ဆိုရင်အဲဒါလေးဒီလိုလေးမောက်ကလေးနဲ့ဆွဲဆန်လို့ရပါတယ်အဲဒီမှာဆွဲဆန်လို့ရပါတယ်နော်ဒါမိမိကြိုက်တဲ့ပုံစံလေးတွေပေါ့အဲဒီလိုလေးဆွဲဆန်လို့ရထည့်လို့ရပါတယ်ဒီမှာဆိုရင်လည်း background တွေမိမိသုံးကျင်တဲ့ background တွေသုံးလို့ရပါတယ်ထည့်လို့ရပါတယ် gain နဲ့ပတ်သက်ပြီးဒီပုံစံမကြိုက်သေးဘူးဆိုရင်လည်းဖြတ်လို့ရပါတယ်เนาะဖြတ်လိုက်ပါအဲဒီမှာဆိုတော့ gain video ပေါ့เนาะ gain video အဲ gain နဲ့ပတ်သက်တဲ့ video လေးတွေပေါ့ gain နဲ့ပတ်သက်တဲ့ video လေးတွေပါဒီထဲမှာစိတ်ကြိုက်ရေးပါအောင်ရေးလို့ရပါတယ်ဒီထဲမှာရှားကြည့်ပါเนาะဒါကြိုက်တယ်ဆိုရင်တော့ဒီဒီဇိုင်းလေးတွေပေါ့နော် gain ဆိုရင်တော့အဲမိမိတို့ကြိုက်တဲ့အရာလေးတွေဒီမှာစာလေးတွေဒီအရာလေးတွေကိုကြိုက်တဲ့နာမည်လေးတွေထည့်လို့ရတာပေါ့နော်မကြိုက်ဘူးဆိုရင်ဖြစ်လိုက်လို့ရတာပေါ့နော်ဒီမှာအဲဒီကောင်လေးကတော့ထည့်ခြင်းလဲထည့်ပေါ့နော်ဒါကစာလေးကိုကွေးထားတာဖြစ်ပါတယ်ဆိုလိုချင်တာကတော့မိမိတို့ဆွဲခြင်းတဲ့ဒီဇိုင်းလေးတွေကိုဒီကံမဆိုတဲ့ထဲမှာဝင်ပြီးတော့ဆွဲလို့ရတယ်ဆိုတာလေးကိုသိစေချင်တာပါအဲဒီဗီဒီယိုလေးကိုကြည့်ပြီးတဲ့အတွက်လည်းအားလုံးကိုကျေးဇူးတင်ပါတယ်အားလုံးပဲကျမ်းမာချမ်းသာကြပါစေ